ဒီလိုတနေ့ဖြင့်လုံးကျန်ကပ်ဖြစ်ရမှာဖြစ်ဖို့ကမှအချိန်ကြီးရှိပေးခဲ့ကြောင်းပေးဝါရာစံအယမှာဖန်ကြီးရဲ့ကျင်းတွေတနေ့ဖြစ်တဲ့ကြကြုံနေအန်ဒီကအမင်းလို့လည်းဟာတုံးတင်းနေရေရာကူးကြီးရရှိချင်းကြီးစားတတ်ဆိုင်မှာအချိန်ကြီးတို့ဦးစိုးမြင့်ကိုကိုကိုတနေ့ဟုတ်ဆက်ဆက်ပြီးဒီစကူတနေ့ဖြင့်လုံးကျန်ကပ်ဖြစ်ရမှာဖြစ်ဖို့ကမှအချိန်ကြီးရှိပေးခဲ့ကြောင်း ဒီမှာလာဆရှိရမှာဖြစ်ဖို့ကိုလေကောင်းရကောပလန်လို့ဟာတော်တော်များများကျွန်တော်ရဲ့ကွယ်မုန်ငင်းလန်းရှိမုန်ငင်းဖုန်ကြီးကြောင်းမှာပုတ်ချုပ်ရင်းကိုကြကြုံကိုချင်းလို့ဒီလိုတနေ့ဖြစ်လုံးချန်တက်ဖြစ်ရမှာကိုကိုအောင်